မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာကျွန်တော်တို့သတင်းစာ channel တွေရေးရနေပြီးတော့เนาะကျွန်တော်တို့ထုံတော့တင်ဆက်ဖတ်ကြားပေးတယ်ပထမပိုင်းအစီအစဉ်ဒီကနေ့မှာတော့ကျွန်တော်နေစော်နိုင်တယ်ကိုမောင်တို့တို့ကတာဝန်ယူဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါပထမဆုံးတော့ကျွန်တော်တို့မြေနယ်ဖုံးသတင်းကောင်းစင်နေပေါ့เนาะဟုတ်ကဲ့ဒီတော့ဒီ voice မှာလဲဘယ်သူတမရဖြစ်တင်တယ်လဲဆိုပြီးတော့ဟုတ်ဒါပလားเนาะကျွန်တော်ဘုန်းကပါပါတယ် daily 11မှာကတော့ထိတ်တက်ရင်ဆိုင်နီးလန်းကိုရှောင်းဘို့ပေါ့ ဟုတ်ကဲ့ဆုနေကြီးနိုင်ဤကိုအပြေရှားဖို့သမရဟုဒုစိန်တိုက်တွန်းဆိုတာမျိုးနဲ့ဒါဒေါန်းစန်းစုကြီးပုံနဲ့လည်းပါလာပါတယ်ဒီလေးလေးမ။လက်ရှိဖွဲ့စည်းပုံအခြေခံဥပဒေအရမျိုးသားပြည်လည်းတည့်မြည်ယူအဟံတာဖြစ်နေဆိုဒေါ်စုကပြောလိုက်တယ်။အဲမြန်မာ့လင်းသတင်းစာမှလည်းဒါပါပဲဗျ။ဟုတ်ကဲ့။ဒါစီးလုံးညီညွတ်မှုတစ်ခုဒီစော့ပြည်ရင်းရင်းရဲ့ပုံလေးလှလှတဲ့လူ့ဘွယ်ကြီးတဲ့အဖြစ်အောင်ကျိုးစားဆောင်ရွက်ဆိုပြီးသမရပြောလိုက်တဲ့သတင်းဒီဇန်တော်ဂျိမ်းမှလည်း1300ပြည့်ရေတော်ပုံစင်ရတုအခမ်းအနအစ်ပတ်ရေးကော်မတီများဘူးတွဲကြီးညာချက်ထုတ်ပြန်တဲ့ဆိုတော့ စင်ရတုရောက်လာပြီပေါ့ပြေနော်စင်ရတုရောက်လာပြီရောက်လာတော့မှာပေါ့ဟုတ်ကဲ့ဆိုတော့ပါတယ်များစဖတ်မလဲဗျကျွန်တော်တို့ခုနကစင်ရတုဆိုတာ ਨੇ ခုထောင်းသုံးအပြည့်အေးတော်ဘုံဆိုပြီးတော့ဆောင်းမရှင်နေဝင်းစင်ရေးတာတဲ့ကျော်စံတော်ဂျင်နေကဆောင်းမပေါ့နော်ဟုတ်ပါတယ်ဆိုစံတော်ဂျင်နေကဆောင်းမဆိုတော့ကျွန်တော်တို့ထောင်းသုံးအပြည့်အေးတော်ဘုံဒီလာမည့်ဒီဇင်ဘာ၁ရက်တွင်85နှစ်ပြည့်မြောက်ရေစင်ရတုတိုင်ပေတော့သည်1938 36ခုနှစ်အတွင်း 내체어소야얼 ुत 마따운두레두마네ចောင်းသားတို့ ጋር ပြင်းထန်စွာစူပူဆန့်ကျင်ရတွင်어소야ကလည်း yes ဆက်စွာနေကော့ညှဉ်ဖန်းခဲ့သည်ထိုဖြတ်ရကိုထောင်300ပြည့်အရေးတော်ပုံကိုခေါ်သည်မြန်မာနိုင်ငံရေးသမိုင်းမှာအရေးတော်ပုံတစ်ခုပဲရှိတယ်တဲ့ဟုတ်ကဲ့အဲတခါတော့ထောင်300ရောအရေးတော်ပုံ ਨੇ ထောင်300ပြည့်အရေးတော်ပုံ ਨੇ ရှစ်လေးလုံးအရေးတော်ပုံပေါ့ဗျာဟုတ်ကဲ့ပါဆိုတော့အရေးတော်ပုံဆိုတဲ့သက္ကလောကိုလည်းမြန်မာအပြေးတယ်မှာတဲ့အရေးတော်ပုံအရေးတော်ပုံ နိုင်ငံမင်းတို့ ਨੇ ပတ်သက်သောစည်ရဲသမိုင်းတနိုင်ငံလုံးနှင့်သက်ဆိုင်သောတမျိုးသားလုံးနှင့်သက်ဆိုင်သောအရေးအခင်ဆိုတော့စောင်းမရှိန်ကလည်းနေဝင်းဆန်ဆိုလို့เนาะဒီမှာရေးထားတယ်အသက်80တန်းရှိနေဖြစ်တော့မိမိတို့သည်1300ပြည့်အရေးတော်ဘုံကြီးပေါ်ပေါက်ပြီး6နှစ်ခန့်ကြာမှမွေးဖွားခဲ့တဲ့များဖြစ်သည်အသက်80 Damage အနေနဲ့ထိုးစင်ခလေးเนาะထိုးစင်က6နှစ်မြ6နှစ်သားမြသားရှိသေးသည်ဆိုလိုသည်မှာ ထောင်300ပြည့်အေးတော်ဘုံကြီးကိုအတက်90တန်းမှာသတိမီတွေ့ကြုံခန်းစားနားလဲနိုင်မြေเนาะဒါအိမ်ပက်မြေမာပြည်နေကျုပ်ကနိုင်မြေရေးစိတ်ဝင်စားသူထိုအတက်ရွယ်တန်းများများဆာဆာမကြန့်တော့เนาะဆိုတော့အဲ့မှာကျုပ်ကတဖြည်းဖြည်းနဲ့ပေါ့ဗျာခုနကပြောသလိုမျိုးပေါ့เนาะဒီခုနကဟိုရှစ်လေးလုံးအေးတော်ဘုံဆိုလဲအေးခင်တို့စူဘုံအုံကြွားမှုလို့လွတ်တော်ကြီးရှိတာပေါ့เนาะအဲ့လိုမျိုးတွေရှိတယ်အစည်းအဝေးတွေအခုဆိုနေဟိုအရင်တော့อ่ะဆိုတော့အရင်ဆိုတော့အရင်ပြီးခဲ့တဲ့3နှစ်ကဟုတ်ပဲနောက်ဖက်မှာဆိုလို့ရှိရင် ခန်းစီထောင်ကြเนาะကျွန်တော်တို့ပိတ်ပင်တားစီเนาะအမျိုးမျိုးရှိပါလေကန့်တတ်မှုတယ်ဟုတ်ကဲ့ဆိုတော့ဆောင်းမရှင်ကယခုလဲထောင်300အပြည့်အရေးတပုံကြီးမြမပြည့်အနှံ့ကြီးကြဲခန်းသာဆိုာကျင်းပနိုင်ရင်အစီအစဉ်ကိုဖျက်လို့ဖျက်စီပြုတ်လို့ဒီအဖက်အမှောင်များဒဇဒဇဝင်လာပြီဆိုတော့တို့အဲ့လိုကြီးတယ်ဟောဆိုတော့အခုကန့်တတ်မှုတွေကပါလဲဆိုတော့ထောင်300အပြည့်အရေးတပုံကြီးကို6မြို့ညို့တိုင်းနိုင်ငံသားကျင်းပရန်အဆူတင်သွင်းခြင်းကျင်းပရင်ကောမတီကိုနိုင်ငံရေးဖွဲ့စည်းတည်တည်ရာကိုယ်စားလှယ်တွေပါဝင်ခွင့်မရှိစေဖို့6မြို့ကောမတီကိုတိုးကျယ်ဖွဲစည်းဖို့ အဲ့တော့ကောက်ွက်ချင်းထောင်300ပြည့်ဒီမိတ်မှတ်တမ်းမကြမ်းရှိစီရန်အတွက်အထိတ်မဲ့စားကိုထုတ်ဝင်တဲ့သဘောမတူချင်းအစိုးဆုံးအချက်ကတော့အဲ့ထောင်300ပြည့်အရေးတပုံဖြစ်မြောက်ဤအစည်းအဝေးတို့ဆိယားထတ်တန်ဆိုတာတက်ရောက်လာတော့ကြုံးပြန်နိုင်ငံရေးသမားအစုအဖွဲ့ဝင်များကိုရင်းအစည်းအဝေးမကျင်းပဖြစ်တော့ကြောင်းသတင်းထွက်ပြီးကိုယ်တိုင်းတော်လကောက်သတင်းမီဒီယာမြန်မာတက်ဆင့်တော်လကောက်အဖွဲ့ဝင်တဦးချင်းစီတို့ဖုံးဆက်ရေးဤအစည်းအဝေးမတက်ရောက်ရန်ဟန်တာပြောဆိုခြင်းကိုပြုတ်လုပ်နေပါတယ်။ဆိုတော့ဒါလည်းနည်းနည်းဟောပြတာပါနော်။ဆိုတော့အဲ့ဒါလေးပြောပြီးတော့တို့က ဆိုတော့ဒီမှာထောင်းသွွားပြေးအေးတော်ပုံထောင်းသွွားပြေးအေးတော်ပုံဆိုတော့တမိုင်းရလည်းပြန်ပြုတ်အောင်ပါဗျဟုတ်ကဲ့ပါเนาะ1938 November 30ရက်တွင်အာလာဝကသခင်ဖိုလ်လာကြီးခေါင်းဆောင်သောရန်နမြေလူထုမနှောင်းထောင်းမှာရန်ကုန်သို့ခြေတက်ခဲ့ကြတယ်ဒီဇင်ဘာ17ရက်မှာရန်နမြေသပိတ်မှာဦးဆောင်နေသောကိုပါဟေးနှင့်ចောင်းသားခေါင်းဆောင်တုံးကိုမကွေးမြို့နယ်ဖမ်းလိုက်ရအဲဒီကတည်းကစပြီးတတိယចောင်းသားသပိတ်ကြီးပေါ်ပေါက်လာတယ်ဒီဇင်ဘာ2ရက်မှာယုသတန်ကောလိပ်ចောင်းသားကိုအောင်ကျော်ကြာဆုံးခဲ့ရတယ်ရန်နမြေသပိတ်ចောင်းသားသပိတ်များမှသည်တပြည်လုံးဆူပူအောင်ကြွားတယ် အဲ့တော့ရန်အောင်မြေတပ်သားတွေကလည်းတဲ့6မြို့ကနေစတင်ထွက်ကားပြီးတော့ရက်ပေါင်း40အကြ1939ခုဇန်နဝါရီ10ရက်နေ့မှာရန်ကုန်ရောက်တယ်။အဲ့ဒီအချိန်တာယာဝရီရောဘကိုဖြူတောင်တူလက်တမ200ကျော်လေးရန်ကုန်ရောက်နေပါပြီ။ဖေဖော်ဝါရီ10ရက်မှာမန္တလေးနဲ့စစ်သားပြနေလူလူ200ကျော်ကိုစစ်ပလိတတွေကတနပ်ပြင်ပစ်ခတ်နှိမ်နှင်းတယ်။ဒါကြောင့်သံဃာတော်9ပါးနဲ့အသက်70နှစ်အရွယ်အပေါင်းသားလေးတူအပါဝင်စုစုပေါင်း18ဦးကြာဆုံးခဲ့ရတယ်။အရေးတော်ပုံကာလာအတွက်မှာနေမျိုးတီဟသူရ ပူအောင်ကျော်အပါဝင်30တိအသက်သေးလူသွားခဲ့ပြီးလူပေါင်း2000ကျော်အဖမ်းခံခဲ့ရတယ်ယခုတည်း1300ပြည့်အေးတဲ့ပုံကြီးစယံတုကိုမြန်မာပြည်အနှံ့ဆင်နွှဲကြတော့မယ်ဟုတ်ဇော်ရွားတို့ဆင်နွှဲမယ်ဆိုတော့ကျွန်တော်တို့နော်ဒီကျွန်တော်တို့ရန်ကုန်မှာရှိတဲ့အဖွဲ့စည်း28ခုကသွေးစည်းညီညွတ်ပေါင်းစည်းပြီးတော့ဥတီဂျင်၅နဲ့ကျင်းပဖို့သုံးပြတ်ထားပါတယ်တဲ့နော်အဲ့ဒါကတော့အလုတ်ချိန်၈နှစ်တည်းဒီနေ့လောက်ကအအနေစုံကြံ့ွေ9600ရရှိရင်လည်းအလုသမားအခွင့်ကြီးအပြည့်ဝရရှိရေး သိန <Okay. S 2> ်းစီကလေယာမြေအလုံးပြောင်းလဲရရှိရေးနဲ့တောင်တုလက်မအခွင့်အရေးအပြည့်အဝရရှိရေးចောင်းသားတပ်မကများမဖြတ်သိမ်းยีတရားဝင်ရက်ဒီခွင့်ရရှိရေးနဲ့ចောင်းသားအခွင့်အရေးအပြည့်အဝရရှိရေးထောင်သုံးအပြည့်အရေးတပုံစိတ်ထဲမြေတောင်အလုသမားတောင်တုလက်မကောင်းသားများနဲ့အတူပြည်သူလူထုတိုင်းသောလူမျိုးပေါင်းစုံဘာသာပေါင်းစုံသွေးစည်းညီညွတ်ยีစစ်မှန်သော Democratic Federal ပြည်တော်စုပေါ်ပေါက်လာစေရန်ပြည်သူ့ဆန္ဒနဲ့ကဲ့ညီသောဖွယ်စည်းပုံအခြေခံဥပဒေတရာ ဖြစ်ထွန်းပေါ်ပေါက်လာရေတော့ဖြစ်ပါတယ်ဆိုတော့ဓာရီဦးလေးမိဘပြည်သူတကယ်တော့ဝိုင်းဝန်းကူညီရပါအောင်ဆိုပြီးတော့ကျွန်တော်တို့စံတော်ကျင်းနယ်က1300ပြည့်အေးတော်ပုံကောင်းစီတက်ပြီးဆောင်းပါးရှင်နေဝင်းစံရေးသားထားတဲ့ဆောင်းပါးလေးကိုဖတ်ပြပါဗျာဟုတ်ကဲ့ပါဒါလူသမားကြီးတွေနဲ့စာခဲ့တာပေါ့ဆိုဟုတ်ကဲ့ဗျာအခုဆိုရင်တော့အက္ခရာနည်းပြည့်ပါဗျာအဲ့ဒီမှာတော့ကျွန်တော်ကောင်းထုတ်ပြီးတော့ပဲတင်ပြခြင်းတာကဖတ်ပြခြင်းတာပေါ့เนาะထိုင်းတင်ငန်းစာဆိုတဲ့ထိုင်းတင်ငန်းစာအခုထိုင်းနယ်ဟုတ်ကဲ့အဲ့ဒီဒီဆောင်းပါးလေးပါဆောင်းပါးရှင် زي ยาทูบ่เนาะโอเคยิ๊ดหาบะเตาะค้ากองนุบบ่ปะยะเนาะท้ายมาศาสนาปะเนี่ยຊິແຮ່ຊິပါຫວິຊິပါຫວິແລັດຊີອີຊົວຫູຫ લા ຊິມປີ້ບོ་ບໍຍໍຊິຊໍທ້າຍນະແມມຫູໂຕອ່ານຫນ້າຊິມບີ້ປ ્યો ຖາດາບຸດດະວາດາຫນັງງານຈင်းແລດູແລອະຈິການຈင်းແລດູແລບໍລະດາໄປເມແທ້ທ້າຍມາອဲ့ລູຫູແຕລາລາຍຊະນາປາລາຍຜິວຊາລາຍຊິດະກາອານາຊິດາກາອານາໄປລາຍອဲ့ລູມືດີຜິດຫນີແທະຫາຫູດໍ တကယ်သာယူတဲ့ဘောတိုင်းပြည်ငြိမ်သက်မှုနေတာပါဗျာဟုတ်ကဲ့ဟိုကျွန်တော်တို့ခုနော်တို့စိတ်နာပါခါရဟိုဆန္ဒပြမှုတွေဆန္ဒပြမှုတွေနဲ့နောက်ထပ်ဟိုပါတီတစ်ခုကနိုင်တဲ့ပြန်ဖြုတ်ချအဲ့မှာဂျားလေးကအနာတိတ်နာလဲဘယ်လောက်ရှိပါ့မလဲမသိဘူး28ကြိမ်ရှိပါပြီဟုတ်ကဲ့သူတုံးသက်ထားတာတော့ကျွန်တော်နှစ်ချို့ပြောရင်တော့28ကြိမ်ရှိပြီအခြေခံဥပဒေကလည်း28ခုရှိပြီတိုင်းမှာဆွဲလိုက်အနာတိတ်လိုက်အနာတိတ်နာကိုခြေဥပဒေပြန်ဆွဲလိုက်တယ်အဲ့တော့ထိုင်းတို့မှန်တာလည်းရှိတယ်မှားတာလည်းရှိခဲ့တယ်အဲ့တော့ဒီသောမရှင်ကပြောထားတာ ไทหนูมาอะไรญมาร์ดไลค์มายังไม่รู้ပါแต่ถ้าแบบไทหนูหมั่นทวาดดีไอ้ตอนนั้นไลค์နိုင်ပါတယ်ဆိုတော့အဲ့တော့သင်္ကန်းစားယူဖို့ဗော။ไทน์အတွက်จอมอ่ะญมาร์ดအတွက်ယူတတ်လေသင်္ကန်းစားကောင်းဖြစ်ပါတယ်။မင်္ဂရနိုင်ငံရဲ့လှူရှားမှုမျိုးနဲ့ကျွန်တော်တို့ဟိုဗောเนาะဟိုအဲ့လိုမျိုးဆိုလို့ရှိရင်တော့ကျွန်တော်တို့လည်းအတူယူရင်အတူယူရမှာဗောเนาะခွနော်တိတ်ခနဲ့อาณาသိ้งဆိုတာမျိုးတိတ်ခနဲ့တစ်ခနဲ့တစ်ခနဲ့เนาะဟိုကျွန်တော်တို့ရံတတ်တฤပြုတ်တို့မျိုးဖြစ်ကြတာမျိုးတွေကတော့လေ က <laughs> ျွန်တော်တို့အနေနဲ့ဒါတော့သင်္ကန်းစာယူရမယ်အဲ့သင်္ကန်းစာမှာရွံ့တယ်ဆိုတာမျိုးပေါ့နော်ဟုတ်ကဲ့ပ <Okay S 2> ါခင်ဗျကဲဆိုတော့ကျွန်တ <Okay S 2> ော်တို့စ <Okay S 2> <भ> ီမံကျွန်တော်အခုဟိုဟာလေးကတော့ဆရာမောင်းခင်မီဒနုပြူကျွန်တော်မြမအလင်းပါဟုတ်ကဲ့တင်းငွင်နေနေတိုင်းလားအဲ့လိုစနေနေတိုင်းဟိုမဟုတ်နော်ရေးသားပါရကျွန်တော်တို့မြမစားရေးထုတ်နေတဲ့ပတ်သက်လို့ဝက်ကြဖွဲ့စည်းပုံနဲ့ပတ်သက်လို့ဟုတ်တယ်ဟုတ်တယ်ဒီမှာတော့ဒီမှာတော့ဒီနေ့ပါလာတာကတော့ပါလားအဖေလားကြောင်းမြန်အေးသားများဆိုမြမမြမစားမဥမဘောပြင်ဒီမှာ तू က စကပြ S <S ောလ <Okay. S 2> ေးနဲ့ပေါ့ဗျာလူကြီးတွေတော့စကပြောလေးနဲ့သမီးနဲ့နော်အမောင်နဲ့စကပြောလေးပုံစံမျိုးနဲ့သူကရေးထားတာပေါ့နော်။စားရက်မှားနေဘောဆိုပြီးကြိလိုက်တယ်။စားမရတဲ့၄ဘသားဂုံတူးရှင်မောင်သိန်းစွေအဖအဘဥလာမိုးဆွယူနေစင်ဟုတ်ဆိုတော့ဟိုကဓာကြီးကလွဲနေတယ်ဆိုသူကပြောတယ်။ဟုတ်ပါဆိုဆွယူတာက၄ဘသားဂုံတူးရှင်မောင်သိန်းစွေဒါပေမဲ့ရေးနေတာက၄သဘသားဂုံတူးရှင်မောင်သိန်းစွေအဘဥလာမိုးဆွယူနေစင်ဆိုတော့ အပြင်အမှန်ကတော့အပါအဦးတော့မဟုတ်သေးဘူး။မောင်သိန်းစွေလေးပါသားဂုံသူရှင်ဆုယူနေလို့ရေးရမယ်တဲ့။ဆိုပြီးတော့ပြောထားတယ်။မြန်မာသဒ္ဒါကိုသင်ရတယ်မဟုတ်လားတဲ့။မြန်မာဘာသာစကားရဲ့လက္ခဏာတစ်ခုကအထူးပြုတဲ့ဇကားတွေကိုရှေ့ကဖြော်ပြပြီးမှအထူးပြုခံတဲ့အဓိကကာယကံရှင်ကိုနောက်ကဖြော်ပြရတယ်တဲ့။ဟုတ်ကဲ့။အင်္ဂလိပ်စကားမှာတော့အဓိကကာယကံရှင်ကိုအရင်ဖြော်ပြပြီးမှအထူးပြုတဲ့ဇကားတွေကိုနောက်ကဖြော်ပြလို့ရတယ်ဆိုတော့ဥပမာလေးကသူကပြောထားတာပါဗျာ။ပြောထားပြီးတော့ဥပမာအင်္ဂလိပ်လိုလာမပောဗျာ။ကလတ်လမိုးဟုတ်ကဲ့။ Doctor of Ushwe Mo and တော်လှလညီမအဲ့ဒါကိုပြောသွားပြီးတော့လှလမို့ဥရွေမိုးနဲ့ဒေါ်လလကိုသမီးလိုရေးရင်ကြောင်းမြန်ကြီးမားသွားမယ်။ဒါအင်္ဂလိပ်ရေးထိုးကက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 က နော်ပညာပေးဆောင်ပါလိို့လေဂရုစိုက်ဖတ်တင်ပါတယ်လို့လေအကြံပြုတ်လိုက်ပြစီဆိုတော့အခုကျွန်တော်တို့နောက်ဆုံးကတ်တုန်လေး ਨੇ ကတ်တုန်ပေါ့ဗျာကတ်တုန်ကတော့တရား දේශ ရဲ့ကတ်တုန်နဲ့ကျွန်တော် လူကြီးတရားบ่ဗျာဟုတ်ครับໂອທိတ်ပြောင်ๆແນ່ເຈົ້າເຫຼົ່າທိတ်ແນ່ແນ່ပြောင်ແດ່လူကြီးຕິຢອກກັນຢູ່ປິປິມຫມູ່ປິປິມປ່ຽນແລ້ວຫມູ່ຍ້ານສວ່າຜູ້ພໍສອງໄຫນແກ່ບີ້ແດ່ສໍເອົາກະຖາຍຫນີແດ່ແນ່ແນ່ເຈົ້າເຮົາອະ ichekan ລູຣັນຊາປုံຊະຫມູ່ຍີ້ຖ້າແດ່ຫົວຫົ່ມມາວ່າເດ່ປິປິມປ່ຽນແລ້ວໄລ່ລູເຖິງມາແດ່ຕွင်းຍີອາໂປແນ່ໂຕດາໂອສໍເອົາບັກເກົາເອົາບັກເກົາເມ й ຟັນເພິທ เจซุติณชี้ပါတယ်คะเนาะ